Manchester United အသင်းပရိသတ်တွေကအသင်းကနေထွက်ခွာခြင်းနဲ့ပေါ်ပါကိုတစ္ဆာဆောင်တိကျပေါင်3တသမ8တန်းမပေးသင့်ဘူးလို့ယူဆနေပါတယ်။ပေါ်ပါကပြီးခဲ့တဲ့ရက်ပိုင်းအတွင်းကလက်ရှိအချိန်ဟာအသင်းကနေထွက်ခွာဖို့အချိန်ကောင်းဖြစ်တယ်လို့ပြောကြားခဲ့ပူတာဖြစ်ပါတယ်။အနာဂတ်မရေမယားဖြစ်နေပေမဲ့လည်းပေါ်ပါဟာ Manchester United အသင်းကနေတစ္ဆာဆောင်တိကျပေါင်3တသမ8တန်းရရှိသွားမယ်လို့သိရပါတယ်။လာမယ့်ဇွန်လကုန်အထိ Manchester United အသင်းမှာပေါ်ပါဆက်ရှိနေမယ်ဆိုရင်အဲ့ဒီတစ္ဆာဆောင်တိကျကိုပေါ်ပါရရှိသွားမှာဖြစ်ပါတယ်။ Manchester United အသင်းငါးနှစ်စာချုပ်တက်တန်းချုပ်ဆိုခဲကပေါ်ပါကိုတစ္ဆာစောင့်တိကျေးထည့်သွင်းထားတာဖြစ်ပြီးပြီးခဲ့တဲ့နှစ်အတွင်းမှာတစ္ဆာစောင့်တိကျေးပေါင်း 3.46 တန်းရရှိခဲ့ပါသေးတယ်။လက်ရှိအချိန်မှာပေါ်ပါဟာ Manchester United အသင်းကနေထွက်ခွာပွဲရှိရလို့သတင်းတွေထွက်ပေါ်နေပြီးပေါ်ပါရဲ့အေဂျင် Raiola က Real ဂျူပင်တက်အသင်းတွေနဲ့ဆွေးနွေးမှုတွေပြုလုပ်နေရလို့သိရပါတယ်။အသက်26နှစ်အရွယ်ကွင်းလယ်လူပေါ်ပါကို Manchester United အသင်းဘက်ကမယောင်းချခြင်းပဲ2021ခုနှစ်အထိစာချုပ်တက်တန်းချက်ရှိနေသေးတဲ့ပေါ်ပါကိုစာချုပ်တက်တန်းတူဖို့ဆန္ဒရှိနေပါတယ်။